နေ့သာနာတော်နေ့2561ခုကိုဇာတက်ကလေး1329ခုခရစ်မင်း2019ခုနေ့နိုဝင်ဘာလ14ရက်စေင်းသာမြတ်သူကကြောင့်နဲ့ကျွမ်းနဲ့ကျင့်ပါပြုလုပ်အပ်သောဝိပဿနာတရားစခန်းပွဲဒီကနေ့အားလုံးသောယောဂီသူတော်ရှင်များအတွေ့ဘုန်းကြီးဟောကြားမဲ့တရားကကောင်းသောရှင်ပြန်ခြင်းဟာတရားပါလေကောင်းသောရှင်ပြန်ခြင်းပါဗျာအဲ့ဒီတရားတော်ကိုဟောကြားသိပြီးမှတရားပန်ခြင်းဖြစ်တော်မူသောတော်တော်ကတော်ချပြည့်စင်ကုန်မြတ်ကိုအားလုံးကိုချီးမွမ်းပြီးတော့ရှိခိုးလိုက်ကြရအောင်တင်စုံဒီတော်ကရုဏ်ကြီးနန္နာတော်ဗရဒ္ဓမာဝေဟောကရောပညာတံနိဗ္ဗာန်ဟောတိသဒုက္ခလကရံယောနာတော်ငါဤကိုပွဲငှောက်ခေ၍မနိမေဇာနမြဤကိုဇာယသိခင်အရှင်ဘုရားရှင်ကရောမြတ်သည်ကရုဏေနသတ္တဝကဝေစီယခြင်းကြောင့်ပညာလစွာမဂ္ဂရုဏာတော်သည်သင်္ဆောတိတော်မရှောင်းသာကံသာတတ္တံကရောမယတနိဗ္ဗာန်လက်တမိသောအမိယောလည်းမြမောင်ပြုရန်မြနိဗ္ဗာန်ကိုဩတိသဝေတကုလမေယုပေဘုလူတ္တသံတော်ခွာ၍ဒုက္ခရဏမလူမြမကြအောင်ဒုချက်လွန်ကဲ့မြုနိုင်ကဲ့သောပါရမီဖြစ်မှုကိုကရဏကတော်တော်ဒိဋ္ဌိခြင်းကိကတတိညာဒိဋ္ဌိခြင်းနဲ့ပြုကျင့်တော်မူလျက်ပရဒံလူနာမြတ်မသတ္တဝါတို့၏အကျိုးစီးပွားကိုအမေယောကောင်းသောမေဇေဆောင်ရွက်တော်မူခဲ့ပါ၏။တဏ္ဍာဏ၌ကိုယ်ဝေငါဟုနေ၏။ငါနှင့်မေဇာလူနာမြတ်၏ကိုဇာယတကင်တို့ဘုရားရှင်ကိုရောမြတ်ကိုမယံတရားဟောပုဂ္ဂိုလ်တရားနာပုဂ္ဂိုလ်ကိုကိုယ်တော်အပ်ကုန်သောဘုရားတပည့်တော်တို့သည်ဘုနာမတရားဟောတရားနာသန္တာအမန္တိမယောက်ျားသုပန္နံကယုတိစွာရှိကုကရောလည်းပြပါကုန်၏မြတ်စွာဘုရားသာဓုသာဓုသာဓုဘုရားတို့တို့ဘုရားရှင်ဘုရားကိုလည်းကိုချီးမွမ်းရှိခိုးပြီးတဲ့နောက်ဒီနေ့ဘုန်းကြီးဟောကြားတဲ့တရားကကောင်းသောရှင်ကောင်းသောရှင်ပြန်ခြင်းဆိုတော့ဘယ်လိုမကောင်းသောရှင်ပြန်ခြင်းနဲ့စီးတဲ့လူရှိဥစွာနားလည်ပြားနော်မှန်ပါပါဘုရားအဲ့တော့လူတိုင်းလူတိုင်းဟာကိုယ်စင်းပါလေကြောက်ပြဲစင်းစင်းပါလေကြောက်ပြောရစမိတ္တရဲ့ဒုက္ခကိုကြောက်ကြအဲ့ဒီလိုကြောက်ပြဲနေမိတ္တရဲ့ဒီဒုက္ခရှောင်လို့ရမရပါဘူးဘုရားတွေ့ရတာပဲဗျာနော်ဘာဖြစ်လို့ဒုက္ခကိုရှောင်လို့မရတာလဲဆိုရင်တဏ္ဍာရဲ့မှာနေလို့ပဲဟုတ်တယ်ဗျာတယ်ထဲမှာနေတယ်။တဏ္ဍာရဲမှာနေလို့ပါဗျာ။ဒီတဏ္ဍာရဲမှာနေမယ်ဆိုရင်ဒိဋ္ဌိဒီခန္ဓာကြီးရရှိနေဥမာပဲဒီခန္ဓာကြီးရှိနေရဒုက္ခဆိုတာတွေ့နေဥမာလေ။တော့ဒုက္ခကိုကြောက်တယ်ဆိုရင်အကြောက်ကြောက်ပဲနေတယ်ဒီတဏ္ဍာမှာနေရတော့ဒီဒုက္ခကတော့တွေ့ဖို့တွေ့ရမှာ။အဲ့တော့ဒီဒုက္ခနဲ့မတွေ့ခြင်းဘူးဆိုရင်တော့ဒိဋ္ဌိရုပ်ထရမယ်။ဟောဒီ30ဘုံခန္ဓာနေရုပ်ထရမယ်။ဒါကြောင့်မို့တကယ်ဉာဏ်ရှိတဲ့ပုဂ္ဂိုလ်တွေကဟုတ်ဒီ30ဓမ္မပင်မှာဒိဋ္ဌိရဲ့ဒုက္ခတက်တဲ့ကိုဘယ်တော့မှမရှာဘူး။အားကြောင့်လေဒုက္ခတက်တဲ့မရနိုင်လို့ဒုက္ခရှိကောင်းရှိမယ်အဲ့ဒီဒုက္ခတွေဒိဋ္ဌိရဲ့ယဉ်ဒုက္ခတွေရှိတယ်ခန္ဓာဒုက္ခမရှိဘူး။အဲ့တော့ယဉ်ဒုက္ခတွေရှိတယ်ဆိုဒီဒုက္ခတက်တဲ့ကိုဘယ်တော့မှမရှာဘူးတဲ့ဒီလောကကြီးကနေရုပ်ထွက်နေအောင်ကြိုးစားတော့ကိုကြတယ်တဲ့အဲ့ဒါဉာဏ်ရှိတဲ့ပုဂ္ဂိုလ်တွေနော်ညာမဲတဲ့ပုဂ္ဂိုလ်ကျတော့မိတ္တေဒုက္ခလေးရလို့ရများဆိုပြီးတော့ဒီလိုရှောင်ပနေကြတယ်။ဘလောက်ပဲဆန်းဆန်းမိတ္တေရရင်ဒုက္ခလေးရလို့ရမယ်။ဘာဝဒဒုက္ခကိုတော့ရှာလို့မရနိုင်ဘူး။ရှာလို့မရနိုင်တဲ့ပဲမိတ္တေဟောဒီလောကကြီးကနေရုပ်ဖြစ်အောင်ကြိုးစားရတယ်။အဲ့တော့ဒုက္ခကြောက်တယ်ဆိုရင်တော့ဒုက္ခငြိမ်းတဲ့နေရာကိုရောက်အောင်သွားမယ်။ဒုက္ခငြိမ်းတဲ့နေရာကြီးဒီကမာကြီးတွေသိပါလေ။ပါတယ်။ဒုက္ခပါဗျာ။နိဗ္ဗာန်နဲ့တန်တရာကိုယ်ပဲနဲ့ဒီပဲနိဗ္ဗာန်မှာဒုက္ခငြိမ်းတယ်တဏ္ဍာထဲမှာဒုက္ခရှိတယ်ဒုက္ခကြောက်တယ်ဆိုရင်ဒီထဲမှာတော့ဒိဋ္ဌိနေလို့ဖြစ်တော့ဘာကြောင့်လဲသေမင်းရဲ့နိုင်ငံနဲ့တဏ္ဍာဆိုတာဘာရဲ့နိုင်ငံသေမင်းရဲ့နိုင်ငံပါဗျာ
ဒီမင်းရဲ့နိုင်ငံစမတ်တော်ဘိသိရေတဲ့လောကဆဲဆိုတာကိုပြန်နေပြီ။ဒီနေဆိုရင်တော့ဒီသန္တာထဲမှာနေလို့မရတော့ဘူး။နိဗ္ဗာန်ကိုရောက်အောင်ကြိုးစားရတယ်။အဲ့ဒီနိဗ္ဗာန်ကိုရောက်ချင်တဲ့ဆိုရင်ဘိသိရေကောင်းသောရှင်ရဲ့ရှင်ရှိရမယ်။အဲ့တော့ကောင်းသောရှင်ရဲ့ရှင်ရှိမှအဲ့ဒီပုဂ္ဂိုလ်ဒီနိဗ္ဗာန်ကိုရောက်မယ်။အဲ့တော့ဘိသိရေတို့လောကရဲ့သဘောကိုမြင်နေကြည့်ကြ။လောကလောရည်လူကလောကရည်လူကကနေကြတယ်။ပျော်ရည်လူကပျော်နေကြတယ်။ငိုရည်လူကငိုနေကြတယ်။ဒါလောကသဘောပဲ။စကလုံးလေးကလောက။လောရည်လူကလောနေကြတယ်။ကရည်လူကကနေကြတယ်။အဲ့ဒါဘာကြောင့်လဲ?ဒီရှင်မြင်မှုတွေကြောင့်ပဲ။သူကရှိတယ်၊ငါလည်းကရှိနေပြီမယ်။သူကယာတုရှိတယ်လို့ငါယာတုရှိအောင်လုပ်ရမယ်။သူကဘွေလူကုံလူနေ BD အဟင်း။အဲ့လိုဘွေရည်ရတော့ငါလည်းရအောင်ကြိုးစားမယ်ဆိုပြီးတော့ဒိတ်တဲ့ဒီလောကကြီးမှာစီဝိုင်းလောကလူငွေလောကပညာရေးလောကအုပ်ချုပ်ရေးလောကနိုင်ငံရေးလောကဘယ်လောကမှာမဆိုဘိသိရေပြင်ဆင်မှုတွေ။အဲ့တော့ပြင်ဆင်မှုဆိုတာကောင်းသောပြင်ဆင်မှုမကောင်းသောပြင်ဆင်မှုကောင်းသောရှင်မြတ်ခြင်းမကောင်းသောရှင်မြတ်ခြင်းမကောင်းသောရှင်မြတ်ခြင်းဆိုတာပူတော်မှုနဲ့ဆက်ပြီးတော့ပူတော်မှုနဲ့အဆုံးသတ်ရင်အဲ့ဒါမကောင်းသောရှင်မြတ်ခြင်းကောင်းသောရှင်မြတ်ခြင်းဆိုတဲ့ကဒီဆက်ပြီးတော့ငြိမ်းချမ်းမှုနဲ့ဆုံးရမယ်အဲ့တော့ဉာဏ်ဦးနဲ့ဆက်ပြီးတော့ဉာဏ်ဦးနဲ့ဆုံးမှာအဲ့ဒီရှင်မြတ်ခြင်းကိုပါလေကောင်းသောရှင်မြတ်ခြင်းဘုရားအာဂနာပြန်ခွေးရေးကြည့်လိုက်အတဖက်နဲ့တဲ့အနိုင်ရအောင်ဆိုပြီးတော့စူးစားကြတယ်ငါနေရမယ်ဘုရားကလည်းငါနေရမယ်အဲ့လိုပြန်နေတဲ့ကံမှာမိစ္ဆာဘလောက်ပြန်ကြိုးစားကြိုးစားတဖက်ကတော့ရှုပ်သွားတာပဲမို့လားအဲ့တော့ရှုပ်နေဘက်ကမိစ္ဆာပျော်နိုင်လေးလားပျော်နိုင်ပါဘူးဗျာနိုင်တဲ့ဘက်ကတော့ပြင်ပျော်နေကြတာဗျာအဲ့ဒီကကိုရှင်းကြည့်ရင်ဘိသိက်တောင်ငှက်ရတယ်အလုံးကောင်းတယ်နော်မှန်ပါပါဘုချင်းမြရပြီဆိုတဲ့တာကြီးကိုကန်ပြောက်ပြီးတော့တခါလေဟာကာကြခုံကြတဲ့ချင်းနေဆိုကြရှင်ရဘုဂုတရားတခါလေဘလို့ရှင်းမဖြစ်ရတဲ့ချင်းဆိုပြီးတော့ဘုံကျင်းကြနိုင်တဲ့ပုဂ္ဂိုလ်ကအကခုံနေကြတယ်ရှင်တဲ့ပုဂ္ဂိုလ်ကဘုံကျင်းနေကြအမှန်တမ်းနဲ့မကောင်းသောရှင်းပြမှုတွေကြောင့်ငါတို့ရဲ့တန်ရရပဲအဲ့ဒါဂုံမှုကိုပြန်ဆိုဗိဒ္ဓရဲ့အဲ့ဒါပြောတယ်အဲ့ဒါမကောင်းသောရှင်ရဲ့ဘာကြောင့်လဲဥတော်မှုနဲ့ဆက်ပြီးတော့ကုတော်မှုနဲ့ဆုံးတကအဲ့ဒီချန်ပီယံဝေရတဲ့ပုဂ္ဂိုလ်တွေကနောက်တစ်ရက်ပြန်ပြီးတော့ပြန်အော်သူတွေကဗိဒ္ဓရဲ့ချန်ပီယံဆိုတာရခြင်းမှရရနေတဲ့ရတဲ့ကတကတရားဗိဒ္ဓရဲ့လက်လို့ရတယ်မို့လားဒီချန်ပီယံဝေရရတော့တော့ပဲပြောလိုက်တာဒါကြီးသူများလက်ထက်ပြေးရပြီဆိုတော့ဟူရပြန်ပြီဥတော်မှုနဲ့ဆက်နေတော့ဥတော်မှုနဲ့ဆုံးနေအဲ့ဒါကိုဘာပြောလဲမကောင်းသောရှင်ကြင်ချင်းသူတသိန်းသုံးရင်ငါဆယ်သိန်းသုံးမယ်လေသူစသိန်းသုံးရင်ငါဒီသိန်းတွေရသုံးမယ်သူဒီလက်ဝင်သားဦးနဲ့ဆိုရင်ငါလည်းပဲဝင်နေအောင်ယူသားမယ်သူကဒီဝန်ဆောင်ဦးနဲ့ဆိုရင်ငါလည်းပဲအဲ့ဒီဝန်ဆောင်ဝင်နေအောင်ယူသားမယ်ဒီနေ့ဒါရီယာငြင်းကြီးမှုကိုဖြစ်စေဖို့လည်းနော်ကိုယ်လုံးကိုဖြစ်စေပြီးတော့အဲ့ဒါကောင်းသောရှင်မြတ်ခြင်းကမကောင်းသောရှင်မြတ်ခြင်းမကောင်းသောရှင်မြတ်ခြင်းပါဗျာကောင်းသောရှင်မြတ်ခြင်းဆိုတာသူ့ရဲ့စိတ်ကလေးဒီဟာတော့သူလုံးတော့ငါလည်းလုံးနေရမယ်လုံးနေသည့်ပဲဒိဋ္ဌိရဲ့စိတ်ထဲမှာငြင်းငြင်းကိုရရငြင်းငြင်းကိုရမှာအဲ့ဒီရှင်မြတ်ခြင်းကြီးကောင်းသောရှင်မြတ်ခြင်းသူအလူတန်လုံးတယ်လို့ငါလည်းတော့မှာပဲသူပရိဒါလုံးတယ်လို့ငါလည်းပရိဒါတော့မှာပဲဟောဘယောက်ကမှတော့နိုင်ရင်ပြင်းရှိတဲ့တယ်ငါတို့လည်းပဲနိုင်ရင်ဒီလိုတော့မှာပဲအဲ့ဘုန်းကြီးတို့ညီမလေးကမှဘေးသေးရည်ဒီနာရင်အသိဉာဏ်လူမှုကုသေးတဲ့အမြန်ကြီးနော်ရှင်းနေပြီဒါကောင်းကောင်းရှင်းပြန်ခြင်းပဲဒီအသိဉာဏ်ပေါ်ပေါက်လာသည့်အတွက်ဟောအဲ့ဒီအသိဉာဏ်ရှိတဲ့ရက်ွက်တဲ့မြို့တွေမှာဘေးသေးရည်အခက်အခဲမြို့တွေများတွေ့ရတာမှာအဆင်ပြေတယ်မို့လားအဲ့ဒါသူပရဟိတလုပ်တယ်လို့ငါလည်းပဲလုပ်နေရသူပီလာဆောင်းလို့ငါလည်းပဲပီလာဆောင်းနေရသူတရားကျင့်တယ်လို့ငါလည်းကျင့်နေရမယ်ဆိုရဲအဲ့ဒီဉာဏ်ဆံမှုဒီဘိသိက်ဉာဏ်ယူနဲ့စပြီးတော့ဉာဏ်ယူနဲ့သုတိပဲကောင်းတော်ရှင်မြတ်ရင်းပါပဲအဲ့တော့နိဗ္ဗာန်ကိုရောက်ချင်တယ်ဆိုရင်ဘိသိက်အဲ့လိုကောင်းတော်ရှင်မြတ်ရင်းရှိရမယ်နိဗ္ဗာန်ပရမတန်တန်တန်နိပတိတံဒုက္ခိနဒုက္ခမသနိတတရတောဘဂဝတိဒုက္ခကြောင့်ပြည့်စွာဘိသိက်နိဗ္ဗာန်ကိုရောက်အောင်သောတဏ္ဍာဆိုတာကတော့ဒုက္ခရောပြန်နေတယ်ဒုက္ခရှိ
အဲ့ဒီဒုက္ခငြိမ့်တာနဲ့ဒါဟိုဘက်နိဗ္ဗာန်ကိုရောက်သွားပြီ။ဒီအဲ့ဒီနိဗ္ဗာန်ကိုရောက်စေတဲ့ဆင်းသိတဲ့တရားဖြင့်၊နိဗ္ဗာန်သီလဖြင့်၊နိဗ္ဗာန်သမာဓိဖြင့်၊နိဗ္ဗာန်ပညာဖြင့်ပြန်ပါ။ဘုရားတော်လည်းပြန်ခဲ့တာပဲ။ပြန်ခဲ့လို့လည်းဘုရားဖြစ်တာ။အဲ့ဒီပြန်ဆိုင်မှုကဘိသက်ရဲ့ကောင်းဆုံးပြန်ဆိုင်မှု။ဘုန်းကြီးတို့ဘုရားတော်သိတဲ့ချာတောထွက်တာအဲ့ဘယ်တော့ကျွေးမှုလူဖြိုး29နော်29နှစ်မှာတော့တမင်ကြီးလေးပါတွေ့ပြီးတော့ဩသူတည်နေတော့ငါလည်းနေရမယ်သူနာဆိုငါလည်းနာနော်သူသူနာသူတည်ဟာယဟန်တမင်ကြီးလေးပါတွေ့သူတည်နေတော့ငါလည်းနေရမယ်တည်ရမယ်ဆိုတော့အလောက်ကောင်းတဲ့ဟင်းကြီးရဲ့ရင်ကောင်းလေးတစ်ကောင်ကျသွားရင်ဘိသက်ရဲ့စားခြင်းသိရှိသေးလားရှိပါဘူးဗျာအင်းတော့ကောင်းလိုက်တာဘလို့ချက်ထားတာလဲဒါနဲ့ရင်ကောင်းလေးကျသွားတော့စားခြင်းတော့ကွာဒီတဲ့နဲ့လောကီချမ်းသာဘလို့ချမ်းသာရပြီးတော့နောက်ဆုံးသိရမယ်ဆိုတော့ဘိသက်ရဲ့ဒါချမ်းသာစုချမ်းသာလို့စူးစီဦးတော့အဲ့ဒါအရင်ကချမ်းသာပဲအသိမလို့ရင်ကလင်ကချမ်းသာအသိလို့မှသာဝရချမ်းသာလူတယောက်ဘာလို့မြေပေါ်မှာအကုန်ကြခံမဲ့ပေါ့မြေကျင့်တဲ့နေရာကဘယ်နေကသွားကြတယ်အာမေရိကန်သွားကြတယ်ဥရောပသွားကြတယ်ရတယ်ငါကုန်ရသေးခံမဲ့ဟိုမှာကောင်းပြီဆိုတဲ့ဟိုတယ်တဲ့ကောင်းပြီဆိုတာလေးကိုစမ်းကျင့်တဲ့နေရာကိုအမေကြိုက်တာမှစီးပေါ့ကာနေပမာစီတယ်ကာနာစီပေါ့ယဒနေပမာတို့ရထားစီငါအကုန်ရခံတယ်တလားတလားသုံးလားကြာတော့ကြာတယ်မကျိတဲ့နေရာတော့ငါဟုတ်ပြီတိတ်ပြောမယ်ဒါနဲ့အဲ့ဒီမင်းခရီးထွက်ကလေးကပြန်လာတဲ့အခါမှာသေးတယ်မင်းနဲ့ဒီကျတဲ့နေရာသွားလို့ရတယ်ခိုက်တာစားလို့ရတယ်ခိုက်တာတလုံးရတယ်ခိုက်တာဝင်ပျော်လိုက်တာဒါနဲ့အပြန်မှာအသက်ခံရမယ်ဆိုတော့ဒီလူကြီးအဲ့ဒီချမ်းသာနော်အဲ့ဒီဒုက္ခကိုလူချင်းမအောင်ပြေပါဘူးဗျာ။ဘာဖြစ်လို့လဲ။ပြေပါဘူးဗျာ။တရားမှကြောက်နေပေါ့နော်။30ကျော်ကဒီတိုင်းပါပဲ။လူချမ်းသာတော့ချမ်းသာနေတော့ဆိုတရားအားဖြင့်ပေါ့နော်။ပြေပါဘူးဗျာ။ရှင်မြင်းကြီးတွေသိအားကြတဲ့ကောင်။ဟောအာလောကမင်းတရားကြီးရဲ့အိန္ဒိယရောက်ပြီဆိုတဲ့အခါမှာတွေ့ရတယ်။ဘာလို့ရဘုန်းကြီးပါနဲ့ပြောဘိသက်ရခုတော့နော်။မြင်းကြီးရဲ့ရောက်သွားပြီ။ဘုရားဘာရောက်ပြီ။နပိုလီယံလေမင်းနမထမြက်တဲ့ဘင်းကြီးပဲတကယ်အာဇာနည်ပုဂ္ဂိုလ်ကြီးပဲအာဇာနည်လို့ဘလောက်ပဲပြောပြောခုတော့ဘိသက်အုပ်ကူလေးပဲကြံတော့တယ်အခုကြီးမဲ့ဆွေဘိသက်အဲ့ဒါတရင်ကချမ်းသာတယ်ဘာကြောင့်လဲအသေးမလို့လို့အသေးလို့မှသာဝရချမ်းသာအဲ့တော့ဒီနေ့ကလည်းမင်းစည်းသိမ့်ပေါ့ရပြီဒါနဲ့ဘိသက်သူပြောလားဆိုမပြောဘူးအလုံးစံကအသေးလို့တဲ့နေရာသွားမယ်ဒီတိုင်းနေလို့တော့မရဘူးငါဒီရှင်းတိမ်မှဖြစ်တယ်ဘလို့ရှင်းပြရမလဲကောင်းတော့ရှင်းပြခြင်းဒါနဲ့ပြိတဲ့ဆရာလိုက်ဆရာတော့အလားအလာရတဲ့နဲ့တွေ့ဆရာကြီးဘလို့တရားလေးရပြီလဲငါဓမ္မ9ပါးရပြီပြီစံဓမ္မ9ပါးအဲ့လိုဆရာဆရာကြီးဆရာကြီးရတော့ကျွန်တော်မျိုးလည်းရအောင်အထုရှင်ပါလေကျွန်တော်မျိုးကိုပို့ချပေးပါဘလို့အထုရမယ်ဘလို့ကျင်းရမယ်ဆိုတာလေးပြပေးမှာဤရပါလေခွဲဆိုပြီးတော့အဲ့ဒီဇန္တမဘ9ပါးကိုဘလို့ကျင့်ရမယ်ဆိုပြီးတော့နေစစ်တွေပေးလိုက်တချိန်တစ်ခါတော့ပြောပြရတယ်ဘုရားတော်သိတဲ့ကံသဘောပေါက်ပါအာဟုတ်ပြီနိလန်ရအဲ့တော့လမ်းကြောင်းပြပြီးတော့မရောက်ရှင်နေတာလမ်းကြောင်းပြပြီးလမ်းကြောင်းပြပြီးဆိုရင်ငါရအောင်လို့ပြောရမှာကငါတောက်အဲ့တော့ဆရာကြီးမှတော့တရားဆရာမောင်ကငါမှလည်းတရားရှိတယ်ပြန်ရင်အာချင်းပြန်လာတယ်တရားချင်းပြန်တရားဆိုတော့ယုတ်ကြည်ချက်ရှိမှလားတရားဆရာမဟုတ်ငါ့ပါလေတရားရှိတယ်ရှိမှလားဝိရိယရှိတယ်မဟုတ်ငါ့ပါလေဝိရိယရှိပါလေမင်းမနေကြိုးစားမင်းရှိမှလားဆန္ဒရှိမှလားငါ့ပါလေဆန္ဒရှိတယ်ရှိမှလားတတိရှိရမဟုတ်ငါ့ပါလေတတိရှိတယ်ဆရာကြီးမှလားပညာရှိတယ်မဟုတ်ငါ့ပါလေပညာရှိတယ်အဲ့တော့ရှိတာချင်းတို့ရဲ့ဒါရအောင်လုပ်ရမှာကငါတောင်းတယ်အကြောင်းမရရမှာလဲဆိုပြီးကိုကိုကိုတောင်းအားပေးအဲ့ဒါရှင်းပြနေတာ
ပရာဉ္စပြန်တယ်ဝိရိယပြန်တယ်တတိချင်းပြန်တယ်သမာဓိချင်းပြန်တယ်ပညာချင်းပြန်တယ်အဲ့တော့သဒ္ဓါတို့ဝိရိယတို့တတိတို့သမာဓိတို့ဖြစ်ပြီဆိုရင်ဘယ်တည်းလဲဒါကိလေသာတရားတွေကနော်အကုန်လုံးချုပ်ငြိမ်းသွားတယ်တတိပညာတွေလွတ်သွားလို့ကိလေသာဖြစ်တာမလားမှန်ပါဘူးတတိပညာဖြစ်ပြီဆိုရင်ကိလေသာတွေငြိမ်းသွားကိလေသာငြိမ်းပြီဆိုတော့ဘယ်တည်းတော်မှုစွာလည်းမရှိတော့ဘူးဘူတော်မှုမဖြစ်မှအဲ့ဒီရှင်မြတ်မှုသည်ကောင်းတော်ရှင်မြတ်မှုပဲအဲ့တော့ဒီနေ့ဘုရားလာပြည့်တတ်ကြအစတင်ပြည့်နေဘောရကြီးရဲ့တော်အာရဏရဲ့ဒီနေ့ပြည့်တာပေါ့တကယ်ဒီနေ့စဉ်းစားပြန်ခါမှာပြည့်တတ်ရဲ့သရဝိရခြင်းပြည့်နေတာပေရှင်ရည်တော်ရအောင်ဒီသားလေးရဲ့ငါဘာကြောင့်မရရမှာလဲဆိုပြီးတော့ကြိုးစားလိုက်မကြမ်းလိုက်ပါဘူးပြည့်သုံးရက်အတွင်းမှာဓမ္မပတ်စာ9ပါးရထားတယ်ကြည့်ရကဓမ္မပတ်စာ10ပါးရှိ10ပါးနဲ့ကအခုဘယ်နှပါးရပါ့မလဲရူပဇန်4ပါးအရူပဇန်4ပါးအဲ့ဒါကိုဓမ္မပတ်စာ10ပါးလို့ပြောတယ်အာရရယတေယအာသိတ္တထာအလွန်တော်အာဇာနီနေအဲ့တော့ဒီကောင်းမြတ်စွာဘုရားတဲ့ဒီတရားတွေကသုံးရက်ခင်းနဲ့ရအောင်ခြင်းနိုင်တယ်အာသာနီဒီလိုပုဂ္ဂိုလ်မျိုးတရားဟုတ်ဆိုတာလောလောမဟုတ်ဘူးအဲ့တော့ငါနေရာမှာငါနဲ့အတူတည်ပြီးတော့ငါရဲ့တပည့်တွေကိုအတူတူပုံချုပ်ကြမယ်တိရထရင်ငါတပည့်တွေအများကြီးရှိရဲ့အွက်ထွက်ဝဲခွဲပြီးတော့မင်းပုံချုပ်ပါဆိုပြီးတော့ရှင်အားဖြင့်အာလာဒါကတိတ်တထနော်ဘုရားကတိတ်တထကိုတပည့်တွေထွက်ဝဲခွဲပြလိုက်တယ်ပါမလားဣဒ္ဓမစ္စယမရှိလို့ပဲဣဒ္ဓအနာတောတာမစ္စယဝန္တောတာဟာသိတောတာပဲဒီလိုလူတော်ပြောက်ကောငါမြောက်စားတယ်လူတော်ကိုမြောက်စားမြင်တဲ့စိတ်ဘုန်းကြီးတို့အများစုကဘုန်းကြီးတို့အပါဝင်ဒကာဒကာမတွေတော်တော်များများကကိုယ့်ရဲ့တိုင်းပါရှင်ကိုယ့်ရဲ့တိုင်းမနာတာဟုတ်လားရတော့ဘုရားဆောင်းဝင်ဖြစ်တော့ဒီလိုရင်းတွေစီကွက်တော့တော့ခက်တဲ့အလားရဲ့ဒီလိုယုံတော့ပါတယ်ချုပ်နိုင်ရှိရဲ့အဲ့ဒါဘာစိတ်လဲရတော့ကနေစီကွက်တော့တော့ခက်တိုင်းလာရဲ့ဆိုတာမနာလို့ရဲ့စိတ်မလားဟောအိတ်တာဖြစ်ပါတယ်ဗျာဟာအိတ်တာမက်ဆီယာအိတ်တာမနာလို့တာမက်ဆီယာဝန်တူအဲ့ဒါဘာကြောင့်လဲကိုယ့်ရဲ့တာမာဆိုလို့ကိုယ့်ရဲ့တာနေလို့ကိုရရှိနေတဲ့အတေခါရတော့မှဆိုးလို့အခုတော့ဘိသိအာရဏယတေရနော်ထွက်ဝဲခွဲပြီးတော့ဥချုတိုင်းနေတကယ်ကမှတွေရောက်လာပြီဆိုရင်ဟေးလူတော်လေးတယောက်ရှိတယ်ကွာတကယ်အာဇာနည်သိတဲ့တတော်ကိုလည်းသွားပြီးတော့ပူဇော်ကြမအယူကြည့်ဘူးအကုန်လုံးနော်ခွဲပြီးကိုရရဲ့ဝေစီကိုကိုကြီးမဆတ်တော့ပဲသူများခွဲသေးတယ်ဆိုရင်စိတ်ဟာဘိသိရနာပြမဲ့ဆိုတရားပဲမို့လားအဲ့ဒီလိုတရားမျိုးတွေကိုကျင့်ရမှာသူမေတ္တာထားရောငါလည်းမေတ္တာထားရမယ်သူယောသားရောငါလည်းယောသားရမယ်သင်ကောင်းရင်ကျွန်တော်မဆိုးပါသင်မကောင်းဘူးဆိုရင်တော့သင်ကောင်းရင်ကျွန်တော်သင်မကောင်းရင်ကျွန်တော်ဆိုးမယ်ဆိုတော့ဒါသည်မဟုတ်တော့ဟုတ်လားသင်မကောင်းရင်ကျွန်တော်မဆိုးပါလို့လားသင်ကောင်းကောင်းမကောင်းကောင်းကျွန်တော်မဆိုးပါကောင်းသောရှင်မြတ်မှုအဲ့တော့ရှင်မြတ်လက်တည်တဲ့ဘေးသက်ရဲ့အခုဇန်တမဘဗရမရပါခဏမရပါဗတ္တရားရပြီအဲ့ဒီတရားတွေရပြီဆိုတော့ကိရိတာတွေတရင်ကတော့ငြိမ့်သွားထာဝရကငြိမ့်သေးဘူးဘာကြောင့်လဲမညံပုံညာမရသေးဘူးမညံပုံညာရမှထာဝရငြိမ့်သွားမှာဒီဇန်တရားတွေကဝိခမဏခတ်ကြကြခွာနိုင်တယ်ကိရိတာဘုရားအားထုတ်နေရင်အရင်ကတခဏပဲခွာနေတာဇံရရင်ခက်ကြံကြာတခါတည်းပြည့်တခါတည်းနဲ့ရဲ့ကိတာမှာဖြစ်အောင်ပေးတဲ့ထိမ့်နေစွာရှိတယ်အဲ့ဒါဝိခမဏခက်ကြံကြာခွာနိုင်တယ်အဲ့ဒါကဇံတရားငါဒီဇံတရားတွေရအဲ့တော့ဒီဇံတရားတွေကလမ်းဆုံးရောက်ပြီလားလို့စဉ်းစားအသိမလွတ်သိဘူးဆိုတော့အသွေးအသိမဲ့တို့သိရင်ဘိသက်ရဲ့တရင်ကချမ်းသာတာသာဝရချမ်းသာတရင်ကချမ်းသာငါရတဲ့နာကသာဝရချမ်းသာအဲ့တော့အသိလွတ်တဲ့နေရာကို
ဒီတရားနဲ့မရနိုင်ဘူးအဲ့တော့ကဲဉာဏ်နာဖြစ်နေတော့ဖြစ်တော့တဏှာတော့တဏှာဆက်သွားသွားတဲ့အခါဗိဒ္ဓရဲ့ပဲရောက်သွားလဲဆိုတော့ဥဒကယသိဆရာကြီးပါတရားတွေကျင့်နေတယ်စန္ဒမပါတရားတွေကျင့်နေတယ်ခဏပါရပြီလေရှင်းပါရပြီဒါဆိုရင်ဆရာရဲ့ကျွန်တော်မျိုးကိုအဲ့ဒီအမမတ်ရှင်းပါရဖို့အတွက်၄စက်နဲ့မျှဝေပါဗျာဆိုပြီးတော့အဲ့တန်ဒီတောင်းမှန်တဲ့အခါမှာဥဒကယသိကသမဘာရှင်းပါဘလို့ကျင့်ရလဲဆိုပြီးတော့နီလန်သေးလိုက်တယ်ဒီလည်းရပြီဆိုတော့ကဲလမ်းကြောင်းတော့တွေးပြီးသွားရမှာကဘတ်တာဝင်ပဲပြန်တော့မယ်ဘာချင်းပြန်တယ်တရားချင်းပြန်တယ်ဝိရိယချင်းပြန်တယ်တတိချင်းပြန်တယ်သမာဓိချင်းပြန်တယ်ဆရာကြီးမာတာတရားရှိတာမို့ငါမလဲတရားရှိတယ်ဆရာကြီးမာတာဝိရိယရှိတာမို့ငါမလဲဝိရိယရှိတယ်ဆရာကြီးမာတာအာထုနေတာမဟုတ်ဘူးငါလည်းအာထုနေတယ်ဘာကြောင့်လို့လဲယောက်ျားလို့ဆိုသေခါမှရှုံးတယ်ထိနာမိတာရဲ့ဆက်ကျင်တဲ့ဝိရိယထိနာမိတာဆိုတာကတွတ်ဆုတ်တာဝိရိယဆိုတာကမိတ္တရဲ့ရှေ့တိုးပဲသွားတယ်ရှေ့တိုးဆိုတာကဝိရိယဖြစ်မှာဖြစ်ပါမလားဆိုတာအဲ့ဒါထိနာမိတာအဖြစ်ပြအောင်ကြိုးစားမယ်ဝိရိယမင်းဟာပါရမီအားနည်းတဲ့တော့ဒါပါလေထိနာမိတာအာကျမ်းမကြီးမကောင်းတဲ့ဒီယောဂါကိုပါဒုက္ခဝေဒနာကိုရှုနေရတာပဲဝေဒနာကိုရှုမယ်ကျမကြီးမကောင်းတဲ့ဒီလိုနဲ့လို့ဒီမကောင်းဘူးအဲ့တော့ဖြည်းဖြည်းပေါ့ဒါဌိနာပိတ္တအခုတော့ပိဋကရဲ့ဝိရိယနဲ့တခါလေရွရွချင်းရောကြိုးစားတဲ့အခါမှာ၃ရက်အတွင်းမှာအဲ့ဒီဇန္တပါပ၈ပါးရသွားတယ်ဒါကတော့ခုနှစ်ပါးရထားတာအခု၈ပါးရသွားပြီပါချင်းကြိုင်လို့တယ်ဒါဝိရိယလက်တိသမารီပညာဆိုတဲ့တရားချင်းပြန်တာပေါ့ဗျာအဲ့ဒါပါလေကောင်းသောရှင်ရည်ပြည့်အဲ့တော့ဆရာကြည့်ပြီးဟောသိတတ်တယ်အလွန်တော်ပြီဘယ်လိုဖြစ်ပေါင်းများစွာကျင့်ရတဲ့တရားသုံးလေးရဲ့ရှင်နဲ့ဒီတရားတွေရအောင်ကျင့်နိုင်တယ်ဟာသိတတ်တယ်ဘယ်မှမသွားတော့နေမှတကယ်ဒီအများကြီးရှိအကုန်လုံးမျက်နှာကိုချုပ်တော့အလရာရတဲ့ရတော့ထွက်ဝက်ပဲခွဲပြီးနော်အခုဥဒကရတဲ့ရပါဗျာအကုန်လုံးပေးလိုက်တာဗျာအဲ့ဒါစာကပဲဆွလွတ်နေနေဆိုအဲ့ဒါပြောပစ္စည်းကိုဆွလွတ်တယ်လဲစာကပဲကိုယ့်ရဲ့အရှိဝါရဲ့ကိုယ့်ရဲ့အချမ်းရည်เนาะကိုယ့်ရဲ့တကယ်တမ်းရည်လဲဆွလွတ်နိုင်တာလဲစာကဩဆရာကြီးအလုံးလေးစားစရာကောင်းတယ်ငါ့ကိုအကုန်လုံးဖတ်လိုက်ပြီဒီအဖွဲကြီးကငါ့ကိုချိုးရတော့မယ်လေဒါနဲ့နေနေအလူတက်တွဲပြီးတော့အုတ်ချိုးဒါပေမဲ့စဉ်းစားတယ်ပြန်လာနေတဲ့အတိချမ်းသာဒီကမာရရဲ့ဇန်ချမ်းသာဇန်တရားကြီးအတေလွတ်တဲ့တရားမဟုတ်ဘူးအတေမလွတ်ရင်တော့ယာယီချမ်းသာပဲမာရရဲ့တန်ကအတေလွတ်တဲ့ချမ်းသာအဲ့တော့ဆက်ပြီးတော့အထုမှဖြစ်မယ်ဆိုပြီးတော့အဲ့ဒီနေရာကိုတော့ဆက်မနေတော့ဘဲနဲ့ဥရဝေဒတော့ဟိုရောက်လာပြီးတော့ဒုက္ခနာစီရင်ခြင်းနေမှာအနေနဲ့ခြင်းအဲ့တော့ခေတ္တရဲ့တခါတည်းဟန်ပဲလို့ဤလေတနက်ဖက်စာတခါတည်းခမင်းလေးတလို့တခါတည်းအသေးလေးတလို့စားပြီးတော့ဒုက္ခရစရာကျက်ချောင်းနေခြင်းဒါလည်းတရားမရဘူးအာငါလမ်းမနေပြီအဲ့တော့မဂ္ဂင်၈ပါးကျင်လိုက်တော့မှပါဖြစ်သွားတယ်ခရာဖြစ်သွားမဂ္ဂင်၈ပါးနော်မဇ္ဈိမာပဋိပဒါအလေလာကျင့်စဉ်ဒုက္ခရစရာကျက်တော့မှနည်းနည်းကျင့်နေအစာရည်စားဖြတ်ပြီးမှကျင့်နေရဆိုတော့ပြင်းထန်တာနော်ရှေးဖရာရေဆိုရင်ဒိဋ္ဌိအလွန်ဆုံးတက်လာအ ਨੇ ဆုံးတပတ်တော့ပဲခြင်းဘုန်းကြီးတို့ဖရာကြတော့ခဏနေခြင်းအဲ့ဒါဝိကျွေးပေးဆိုင်ရတာတဲ့ဒုက္ခရစီရမကျင့်တော့မရဘူးမကျင့်ဟောဖရာဖြစ်နေဖြစ်နိုင်တယ်ဘာဖြစ်လို့ကျင့်ရတာလဲဒီလိုဝိရိယကောင်းတယ်ဆိုတာကိုသိသိရှိလို့လောကကြီးလမ်းကြီးပေါ်စစ်နိုင်တဲ့ဘယင်နဲ့စစ်မနိုင်တဲ့ဘယင်စစ်ပွဲတွေတိုင်စစ်ပွဲတွေတိုင်တော့အောင်မြင်မှုတွေရအောင်မြင်မှုတွေရလို့တချို့ဘယင်ဖြစ်သွားတယ်တချို့ဖခင်ရဘယင်ဖြစ်လို့သားကအလိုလိုဘယင်ဖြစ်သွားတယ်အဲ့တော့စစ်နိုင်တဲ့ဘယင်နဲ့စစ်တိုင်းဆရာမလုပ်တဲ့ဘယင်ဘယင်ကိုဂုံပြုကြတယ်စစ်နိုင်တဲ့
ဒါလေးပဲเนาะလောကရဲ့သဘောအခုလည်းအဲ့ဒီတိုင်းပဲအဒီအချင်းကိုကျင့်ရတာမလွယ်ဘူးဒုက္ခရစိစရိယာချင်းဒုက္ခရခဲရင်တော့ဘာကြောင့်လဲတခါတည်းပဲပြုတ်ရည်လေးနဲ့တခါတည်းအသေးလေးတလုံးတခါတည်းဆောင်းလေးတလုံးဒါလေးဖုံးပေးပြီးတော့ညကျော်ဗိဒ္ဓရေပြေပါမလားမပါဘူးဗျာ။ဘာဖြစ်လို့ကျင့်တာလဲ။အော်ဘာလို့ဘုရားကအဲ့လောက်ကြီးဝိရိယကောင်းတာအဲ့လောက်ကြီးစိတ်ကြက်ခိုင်မာတာအဲ့ဒီလိုဂုံယူစေလိုသည့်အတွက်ဒုက္ခရစိယကိုကျင့်ရတာနော်တက္ကတက္ကမဒါလေးမှတ်ထား။မကျင့်လည်းရတယ်နော်။ဘာဖြစ်လို့ကျင့်တာလဲ။တပည့်တွေဂုံယူစေလိုလို့ဟုတ်လား။စင့်နေတဲ့ဘယင်ကိုဂုံယူကြတယ်။ဒီအကျင့်ကိုကျင့်သည့်အတွက်ချို့ကကိုယ်ယူကြလေဘုရားကအဲ့လောက်ကြီးဝိရိယကောင်းတာဆုံးရတာအဲ့တော့ပြောနေတာကမိန်းတယ်ဘုရားမဖြစ်သေးခင်အလောင်းတော်ဘုရားကဇန္တမပတ်၈ပါးရခဲ့။အပြည့်လို့ရတာလေရှင်းပြန်လို့တရားချင်းပြန်ပြန်ဝိရိယချင်းပြန်ပြန်တရားချင်းပြန်ပြီးတဲ့အတွက်မိန်းတယ်ဒီတရားတွေကိုရတာအဲ့ဒီတရားရတာပြီဆိုတော့ဩဆရာကြီးတွေအမြဲတမ်းမတော်တာပဲဟာဒီတရားတွေရတာပြီအဲ့တော့ဆရာကြီးကပုံရိပ်ပုံရိပ်ကြီးညိုသွားတယ်เนาะညင်အင်းမှုနဲ့ဆက်ပြီးတော့ညင်အင်းမှုနဲ့ဆုံးမကောင်းသောရှင်မြတ်ချင်းဘူလောင်မှုနဲ့ဆက်ပြီးတော့ဘူလောင်မှုနဲ့ရှုပ်ရင်အဲ့ဒါမကောင်းသောရှင်မြတ်ချင်းပဲဒါနဲ့မိသေရဝမ်းနဲ့ဆရာကောင်းတာကအဲ့ဒီဆရာကြီးတစ်ပါးသည်ဘုဒ္ဓကနဲ့အာလာရဖျားဖြစ်ပြီဆိုတဲ့ကောင်ကသူတို့ရှိသေးတယ်ရှိတော့ပါဘူးခွင်တော်သွားကြပြီဖျားနဲ့ပြီးတော့ပတ်တန်တဲ့အရာအထုကိုရရင်ဒီဆရာကြီးကပေးတဲ့မဉ္ဇဉ်ပုံညာရမယ်ပုဂ္ဂိုလ်ကြီးပြန်နော်ဉာဏ်လည်းရှိရဝိရိယလည်းရှိရပြန်လေးမဉ္ဇဉ်ပုံညာရမယ်ဆရာကြီးဒါပေမဲ့လက်တော့သွားတယ်နည်းနည်းလေးပဲလက်တော့သွားတာပုဂ္ဂတိကလည်းပေးတဲ့ဒီအခွင့်အရေးဆုံးရှုံးရတာနော်တွေးကြည့်ဝန်တဲ့ဆရာသိကောင်းအခုကြည့်ရင်သာနာဆိုတာပေးတဲ့ဘယုံတန်ယုံဘုံကံနဲ့ပြရဖို့မလွယ်ဘူးလို့ဒီလိုလေးနားရရနော်မှန်ပါပါဘုရားသာသနာပုံညဝန္တသပုံညဝန္တဝလက်ပရိအပပုံညကရစီပကတိတုမဝိတယဘုံညဝန္တသဘုံကံမြင်မတော်မူတဲ့ဘုရားရှင်ကိုရောမြတ်ရေသာသနာအမွေရှင်ပြားနဲ့ပြည့်စုံတဲ့ဘုရားရှင်ကိုရောမြတ်ရဲ့သာနာတို့သည်ဘုံညဘုံတံဝံဘုံကံကြီးမှကြတဲ့ဘုဂောဒုက္ခတာလည်းယံပဂတိတုပစ္စယဓမ္မတထာတဖြင့်ပစ္စယဓမ္မတထာတဖြင့်ရှိရောက်ပဲပူဇော်ဝင်ကိုလက်ကလေးဘုံချာပိုင်ပိုင်ရရှိနိုင်ကြလေကုန်သတည်းညံ့တဲ့ပုံကိုယ်ကြီးညံ့တဲ့ပုံကိုယ်ကြီးဆိုတော့ဘုရားနဲ့ပြည့်တာတွေ့လျက်နဲ့မညံ့ပုံညာရနိုင်တဲ့အလားတားရှိတဲ့ပုံကိုယ်ကြီးတို့တော့ဘုရားနဲ့ပုကတိကံနေနော်လွဲသွားတယ်တဘာက9ရက်တဘာက10ရက်လွဲသွားတာနဲ့ဒီတရားကြီးနော်ဥပ္ပန္နတရားကြီးအာထုခွင့်မရတာနဲ့အာထုခွင့်မရတော့မညံ့ပုံညာနဲ့မရတော့မညံ့ပုံညာမရရင်ဒေသရေးဘဝတဏ္ဍာဘလောက်ကျင်နေရဦးမယ်ဆိုတာမဆန်လို့ရနိုင်ရလားမနိုင်ပါဘူးဘုရားဒါကိုကြည့်ပြီးတော့မလို့သိကံကောင်းတယ်လို့နားလည်ရမယ်နော်ကိုယ့်ကိုယ်ကိုရှော့ရွေးကြတယ်ဒီတော့ကိုယ့်ကိုအခုကပါရမီအားနေတယ်ဆိုပြီးတော့ဒီလိုလေးသိနေပြောတဲ့ဘုရားရှိသေးတာပါတယ်ဘုရှော့လူရှင်းနေတယ်ဉာဏ်ရည်ဉာဏ်ပါတယ်ခုဒီတရားကိုနားလည်ရဲ့ဆေးကဘိသိတာဉာဏ်ရည်ဉာဏ်ပါလို့ဘုရားအကျိုးစာသင်လို့မရတဲ့ပုံပုံကြီးမရှိဘူးလားရှိပါရဲ့ဗျာဒီတရားတွေဘလောက်နာနာပြီးတဲ့ရဲ့နားလည်နိုင်ကြမရှိဉာဏ်ရည်နှိမ့်ကြတဲ့ပုံပုံစေပင်ကြမှာတော့ထောင်းယောကထောင်းလေးမွေးလာတယ်ဉာဏ်ရည်နှိမ့်ကြတဲ့ပုံပုံတော့စာသင်လို့မရသူတို့ရဲ့အဉ္ဉာဏ်နားနဲ့ချောင်းနဲ့ဒီလောက်ပဲရှိဟောဘုန်းကြီးတို့ဒကာဒကာမတွေအားလုံးဒီစာတွေသိတယ်ဒီတရားတွေနားလည်တယ်
ဒီသစ္စာတွေကိုကောင်းကောင်းကြီးသဘောပေါက်တယ်။ဒါပါလေဉာဏ်ကြီးမြင်မှာဉာဏ်ကြီးမြင်ပါလေဆိုတာဒိဋ္ဌိရဲ့ကံကောင်းမှုပဲမို့လား။မှန်ပါဗျာ။အဲ့ဒါဒိဋ္ဌိကိုကိုရှုပ်တယ်နော်။မှန်ပါဗျာ။အရုပါရမီအားနဲ့လည်းမပြောတော့နဲ့။နော်။ပါရမီရှိလို့ကပါလေဒီသာသာနဲ့တွေ့နေရတာမို့လား။မှန်ပါဗျာ။တော်ရတဲ့ဝါစုဘုရောကဘုန်းကြီးတို့ရဲ့ဆရာတီကိုဆိုတော့ဒီအာဖရိကနိုင်ငံအာဖရိကတိုင်းကနိုင်ငံတနေညာယူဂန္ဒာအာဖရိကဆိုတဲ့တည်းလူမဲတွေနေတဲ့နိုင်ငံပဲထေရဝါဒဗုဒ္ဓဘာသာဆိုတဲ့မဟာယာနဗုဒ္ဓဘာသာတော်အရင်မှာမရောက်သေးဘူးမဟာယာနဗုဒ္ဓဘာသာနိုင်ငံတော်မြန်မာရှိတယ်ဘုန်းကြီးတို့ထေရဝါဒတော်ပါလေအာနယ်လေနော်ထေရဝါဒငါနိုင်ငံတော်ပဲရှိအဲဒီမှာမိန်းသားရေဒီကိုဆိုရင်ကြွတဲ့နာကအဲဒီယူဂန္ဒာနိုင်ငံသားလူမဲသူရဲ့ဘုရားတွေကဗုဒ္ဓရခိတာဣတိရဝါဒပိဋကဆံပေနေတာဒိဋ္ဌပိတော်ဘိတ္တိစိတ်ဝင်စားသွားတကယ်အတင်သားရှိတဲ့တရားတွေပဲကွာဒီတရားတွေကိုငါကျင့်တယ်ဆိုပြီးတော့မြန်မာနိုင်ငံရောက်လာအဘိဓမ္မာသင်္ကန်းတွေတက်အဲ့တော့ထေရဝါဒရံပြန်ခံယူရံဝိရတိဆိုတော့အာရတဲ့လုံးကတိုင်နေတော့မယ်တိုင်းနိုင်ငံနိုင်ငံကြီးဖြစ်ပါမလားသူတို့နိုင်ငံမှာကဘိသေဗုဒ္ဓဘာသာဆိုတာကမကြားဘူးတော့အာဇာတ်ပဲဗုဒ္ဓဘာသာကပြန်ပွားတာကိုနော်ဥရောပတိုင်းတော့ဘာလို့လဲရှိပါ့မလဲအာဖရိကကြောင့်လည်းရှာတယ်အဲ့တော့ငါဒီဝေဆိုင်ဝိပ္ပေတော့ငါနိုင်ငံပြန်လို့ဖြစ်ပါမလားအဲ့တော့သူဆရာကိုရှောက်တယ်ဆရာတယ်ဒီနိုင်ငံပြန်ရင်းနဲ့ဘခုတမဲ့ဘုံကြီးနဲ့ဝေလို့ရဘူးခရားအဖြစ်လိုလိုပါတယ်ဒီနိုင်ငံမကုတ်တဖက်ပေါ်တာရင်းနဲ့ဆုံးလို့ကဝေးလို့ဥတဲ့ဘယောကဆရာလို့ထင်ကြတယ်။ပေါင်းနှဆရာဘယောကဆရာနော်။ဒါရင်းနဲ့တိတ်တိတ်ဘုန်းကြီးတို့ငယ်တော့ကဘုန်းကြီးတို့မှာရှိတယ်။အခုတော့အဲ့ဒါတွေတိတ်မတွေ့ရဘူး။ဆုံးမှုတာတော့နတ်မှုတာပေါ့လေ။အဲ့ဒါတွေကုတဲ့ဆရာကဘယောကဆရာလို့ခေါ်တယ်ဗလား။ဟုတ်တယ်။ဒီနေ့ကျရတယ်တော်နေတာကောင်းလို့ဘယောကကိုလည်းဂရီဒီရိုက်တဲ့အသေးသွားတာလေ။ရှေးကုလွန်သွားတာပေါ့။လူတွေရဲ့အဆွေးလမ်းကတော့ခက်တယ်။ဘုန်းကြီးတို့ကတိတ်ပြီးတော့အဲ့ဒါမျိုးသဘောမတွေ့ဘူး။ဒါပေမဲ့လူတွေကယုံကြည်ကြတာဆိုတော့လည်းပဲပြောရတာကတော့ခက်တယ်။ဘုန်းကြီးတို့နိုင်ငံမှာရှားတယ်ရှိတာ။ဘုန်းကြီးဒီမနေ့ခင်းရမယ်။ဟုတ်။ဩစတြေးလျမှာနေတဲ့တက္ကမကမန်လေးတို့အိမ်မှာနေတာကြာပြီ။နေပေါင်း20လောက်ရှိတာ။သူ့မှာတဲ့အမျိုးမျိုးချုံလန့်ခံလို့ဘယ်လိုလုပ်ရမလဲဖြစ်တာ။နော်။အဲ့ဒါကတော့စီဒီဝိနဲ့ဖန်တာအဲ့ဒါကိုဘုန်းကြီးပို့လိုက်တယ်ဘုန်းကြီးကဖွင့်ချင်မိမိတိုက်ပြီးဆိုရတဲ့ဒိဋ္ဌိဝါခွန်လို့အခန်းထဲမှာတခါလေနော်ပိုဒီဒီပြီးဝါခွန်လေးလို့လက်ပြောတခါသူကတပည့်နဲ့တိုက်တယ်အဲ့ဒါလေးပြောင်းမသွားမိဖို့ဖွင့်တာမိမိတိုင်းကလည်းလိုလိုရောက်တာသူတော့ဝိညာဉ်လားမသိဘူးတခါတည်းကလည်းမင်းပဲအကောင်ကြီးတွေတွေ့ရတယ်ဆိုတဲ့အကြောင်းဟာဟုတ်လားကျိုးသားလို့မဗျာ။ဒီကစီတီဝီကိုတန့်ကြည့်။တကားတော့မဖွင့်ရဲဘူး။အဲမိဒီခွန်လိုက်တော့ပျောက်သွားတယ်။ဘာမှမတွေ့ရဘူး။မိပိတ်လိုက်ရင်အဲ့ဒါပြန်တွေ့ရတယ်။နာနာဘာဝဆိုတာပြောတာဖြစ်တယ်။အဲ့လိုဆိုရင်များကျုပ်တခါမှမမြင်ဘူးလို့ပြဆံဖို့ပို့ဆံပါဦး။စီတီဝီနဲ့ဖန်တာအားကျိုးသားလို့ပဲ။တစီလို့တရေလို့နော်။ဒီမကြီးမြင်ဘူးလေ။ဒီလိုအပြင်နဲ့ဖန်ထားတယ်เนาะဒါတွေလည်းမရှိဘူးလို့ပြောလို့မရဘူးเนาะအဲ့တော့ပြောရင်ဘယောကဆရာတွေအာကိုရတယ်ဘုမပြောတယ်ပေပခံလေးရုပ်ပါဒါဆိုရင်အဲဘုမပါလို့ကြောက်ပါမှာပါလို့ဒီလိုလေးတော့အားပေးလိုက်ပါပြောရင်ကခုနအရှင်ဘုရားလည်းရှိကြပကုန်းတိမဲ့ပေါ်တိုင်းရေနဲ့မယောကဆင်းလို့ထင်ကန်းတယ်ဆိုတော့ဘယ်လိုလုပ်မလဲ။သင်္ကန်းလေးယုံသွားကွာတဲ့။အခုကြီးသင်္ကန်းယုံထားတာ။အဲ့ပကုန်းတိမဲ့ပေါ်ရအောင်လို့။ဟာဟုတ်ပြီဗျာတဲ့။အဲ့ဒါဘုရားရှင်ကိုယူသွားတယ်။သူ့နိုင်ငံလေးရောက်တော့ဒါဘုရားနဲ့ရုပ်လေ။ဘုရားရှင်ကိုနဲ့ရုပ်လို့ခင်း။သူတို့လည်းနဲ့ကိုပွေတယ်ဒါကြီးနော်။ဘုရားနဲ့ရုပ်လေ။ဟာနဲ့ရုပ်မပေါ်ဘူးဗျာ။ဘုရားရှင်တုဟုတ်ကဲ့ကစေဒီလိုခေါ်ပါတယ်ဆိုပြီးတော့ရှင်းပြရတယ်လေ။ဒါနဲ့ခွင့်ပြုတော့သူ့အိမ်ကိုယူသွား။သူ့ရဲ့အိမ်လေးနဲ့အကုန်လုံးကခရစ်ယာန်ဖြစ်ပြီ
အဲ့တော့သင်္ခါရဝိလာဆိုတာဟိုကကြည့်လို့မရအောင်ဖြစ်နေကြဘလို့ဝိဆိုင်ဝိလာတာလည်းပေါ့အဲ့ဒါသူ့ရဲ့အမေကိုတော့ဆင့်ပြတယ်ဒါဗုဒ္ဓဘာသာယဟန်လို့ခေါ်ရဆိုရကြောင်းဘလို့တရားတွေကျင့်ရတယ်အကုန်လုံးပြောပြသူ့ရဲ့အမေကိုစပြီးစီယုံတယ်အဲ့ဒါအမေကတော့ကြောက်ပြီးဗုဒ္ဓဘာသာဖြတ်သွားအဲ့တော့သူ့ရဲ့ဆွေမျိုးတွေစီယုံဆွေမျိုးတွေလည်းဗုဒ္ဓဘာသာဖြတ်သွားခုလိုက်ကဘုံကြောင်းရှိသွားကလေးတွေကများတာပဲလူပဲကလေးတွေဘုန်းကြီးတို့တိတိကျကျဆိုတော့မောတ္တသဘဂဝါတော်အရိယတော်သမ္မာသမ္ဗုဒ္ဓသာဆိုတာအဲ့လိုဆိုပြီးတော့ကြူရနော်ပါဏမထွန်းကားတဲ့နိုင်ငံမှာနမောတ္တရောက်သွားပြီဆိုတော့ဒိဋ္ဌိတွေကအောင်မြင်မှုတစ်ခုပေါ့ဒါကိုကြည့်မယ်ရှင်ဗုဒ္ဓတရားဘယ်လောက်ထိခရင်တယ်ဗုဒ္ဓတရားရဲ့နာကြားဖို့နော်ဘယ်လောက်ထိခရင်လဲဆိုတာလေးကိုတက္ကဒကမတွေနော်နားနေဖို့ကြိုးပါလေအကြောင်းတာနာဆိုတာဘုံကြီးပါတဲ့တာသနာဘုံကံကြီးပါတဲ့တာနာကိုဘုန်းကြီးတို့တွေ့ပြရတယ်ဆိုပါတယ်ဘုံကံကြီးလို့အဲ့တော့တို့ဘုရားတော်ဒိဋ္ဌိကဆရာကြီးပါနဲ့တွေ့တယ်ပြန်မှဒီကံပြီးတော့တရားကျင့်တယ်ဘလို့ကျင့်တယ်ပြန်ဆံပြီးတော့ကျင့်တယ်ဗာနဲ့ဒေနာနဲ့ဗราဝိယဆက်တဲ့တရားတွေနဲ့ပြန်တယ်အဲ့လိုပြန်နေအတွက်ဘိန်းတဲ့ရင်ဘာရပါလဲဒီဇံတရားတွေညအိုင်တော်ဘုရားဖြစ်ဆိုင်တဲ့ဘာတော့လွဲသွားတယ်ကျောင်းနာကဘုန်းကြီးတို့ဘုရားတော်သိတဲ့ဖြာကောင်းသောရှင်ပြန်ခြင်းဖြင့်ဇန်တမာပတ်ရှင်ပါရအောင်ကြိုးစားခဲ့တယ်ဒါလေးပြောရင်နော်အဲ့တော့တရားရကျင်တဲ့ဆံပေးတဲ့ရှင်ပြန်ရအာဒီစိတော်ဒီတရားရရအာထုတ်နေတယ်ဆိုတော့ဒါလည်းဘာကြောင့်အာထုတ်နေရမှာလဲဒီနည်းလမ်းသိနေပြီပဲလမ်းကြောင်းမသိတော့မသွားရဘူးဆိုတော့ကလက်ခံလို့ရလမ်းကြောင်းသိပါလေရဲ့မသွားဘူးဆိုရင်တော့ငါရဲ့အာနိချက်ပဲအဲတော့ငါဒီလမ်းကြောင်းသိနေပြီငါသွားမယ်ဒီတရားလေးငါကျင့်မယ်ဆိုပြီးတော့ကိုယ့်ကိုယ်ကိုတွန်းအားပေးအဲ့ဒါပါလေကောင်းသောရှင်ပြန်ခြင်းအခါရပါမြတ်စွာဘုရားရှင်တို့တော်များခရီးဒေသကြီးကြွားချင်အဲ့လိုကြွားချင်ရွာကြီးတို့ရရောက်ရောက်တဲ့အချိန်မှာအရှင်အနန္ဒကိုပြောပြအနန္တရေဒီနေရာကြီးကတကယ်တမန်ပြည်နေရာကြီးကွာရှင်မြတ်ပါကြောင့်လည်းဘုရားအော်ဒီနေရာမှာကတ္တမဘုရားတစ်ချက်ကတော့ထင်ရှားတဲ့ယဟန္တာတစ်ပါးရှိခဲ့ဘူးတယ်ကဝိတိမထေရတို့ခေါ်တယ်ကွယ်ယဟန္တာမထေရတစ်ပါးပြန်ဆံမှုဖြင့်ယဟန္တာဖြစ်လာတာမှမမင်းရှိပါဗျာအဲ့တော့ဘိသေကတ္တမဖြစ်တဲ့ကတော့ခဝိတိဆိုတဲ့ဒကံတရားလူချမ်းသာတပည့်တွေက900ဝန်းကျင်တော့ရှိတယ်အပြောရတဲ့ကောင်းတယ်ရှိရတဲ့ကောင်းတယ်ပြီးတော့ပရဟိတစိတ်နဲ့ရှိတယ်အားရောက်သွားတဲ့ကုဏီနဲ့ဆက်ထုတ်တဲ့အဲ့တော့တပည့်တွေကိုဘိသေ900ဝန်းကျင်တော့ရှိတယ်ပြောမယ်ဆိုရင်တော့လူရှိလူငယ်ပေါ်တဲ့ဂုံတင်ရှိနော်လူကြီးလူကောင်းတယောက်ပဝင်းရင်ကဘလောက်ပဲလေးစားနေကြသူ့ကိုယ်သူတော်ဘိသိက်ရင်အားမရဘူး။အော်ပဝင်းရင်ကတော့ဒဝိဒီကိုဝိဒီဆိုပြီးတော့လေးစားကြ။တကယ်တမ်းရှင်းသာပြော။ဟာဒီကာယလူစိတ်တဲ့လူကြီးတွေဝစီလူစိတ်တဲ့တော်ကျူးသေးတယ်။အတောက်ဆန်းလေးငါကမကင်းဘူး။အတောက်ဆန်းမကင်းသေးဘူး။ပဝင်းရင်ကလေးစားနေတကယ်တမ်းပုဂ္ဂိုလ်ကိုမြင်ကြည့်တဲ့အခါမှာကြီးညိုစရာအချက်မရှိပါလား။ငါလည်းပဲသီလမလို့ကိုငါတပည့်တွေကသီလမလို့ကိုတကယ်ဆိုရင်ဆင်းရဲဆိုတာတပည့်တွေအသာရမိဘဆိုတာအသာသမီးတွေအသာရနော်လူကြီးဆိုတာလူငယ်တွေအသာရအခုတော့ဒီကငါလည်းပဲသီလမလို့ငါတပည့်တွေလည်းသီလမလို့ငါနဲ့တပည့်တွေဘာထူးမှလဲသူတို့ကငါ့ကိုလေးစားကြလို့ဆင်းရဲတင်ရတယ်ဆင်းရဲဆိုတော့သူတို့တွေအကျင့်သိခံနော်တော်ရတယ်အခုတော့ဘာမှမထူးသေးဘူးဘာမှမထူးသေးဘူးအဲ့တော့ငါတို့လို့ရမလဲသူတို့ရဲ့တာအောင်ထူးစားမင်းစတင်ပြီးတော့ပြန်နေတယ်အဲ့ဒီတပည့်တွေဆိုရင်လည်းကမှပြောပြတယ်ငါတကယ်လို့တဲ့ငါဒီနေ့ဒီရက်ကစတင်ပြီးတော့ငါးပါးသီလကိုအပြည့်မခံဘူးကွာအတဲ့တင်လေးဒီနေ့ဒီငါးပါးသီလနော်ဘာတတိမှအပြည့်မခံဘူးပါဏိပါဒဝိရမဏိဟာတိတဏနာဝိရမဏိနောက်ဆုံးသူရာမေနယဝိရမဏိငါရှောင်ကျင်လိုက်ပြီ
မိတိအကြောင်းအကြောင်းများအပြတ်ခံတော့ဘူးစာမရီသားကောင်များအမိကိုအထင်ခံအတက်ကိုလည်းအသေးခံရင်ခံမယ်ဒီတိုင်းပဲငါဒီတိလတ်ကိုအထင်ခံအတက်ကိုလည်းအသေးခံရင်ခံမယ်ငါဒီတပည့်တွေကသာသီရမယ်ဆိုတဲ့ခင်မင်းနဲ့ကြိုးစားလိုက်တာဗိတ္တိတိလတ်မြဲသွားတယ်တပည့်တွေကဆရာတော်ကြီးပြောဟာဆရာမျိုးမြတ်တော်ဒိဋ္ဌိတာလေအထာဘာဒီတထာကလေးပြောလို့လုပ်တယ်လုပ်တယ်လို့ပြောတချို့ကပြောတာရှိပြီးတော့အလုပ်မပါဘူးအပြောတာချင်းအလုပ်ပဲကိရဲ့မလို့ချီအပြောတာသိကောင်းတယ်ဒါကတော့ကအလုပ်မပါဘူးအလုပ်ဆရာကအလုပ်ကိုအပြောနဲ့အလုပ်ကြီးတယ်တော်နဲ့ဆရာလေးဟာဒီလိုဆိုရင်ငါတို့ကဆင်းရချင်အောင်နင်းမှဖြစ်မယ်ဒီတပည့်ဆိုတာဆင်းရချင်အောင်နင်းရမယ်ဒါသမီးဆိုတာမိဘရဲ့ခြေအကိုမြင်ရမယ်လူငယ်ဆိုတာလူကြီးရဲ့ခြေအကိုမြင်ရမယ်ကောင်းတဲ့ခြေအကိုပြောတာမဟုတ်မကောင်းတဲ့ခြေအကိုကမမြင်ရနဲ့အဲ့တော့မလို့ဆရာတော်တိလာလို့လည်းဆိုလို့လည်းနာမတိလာဟာဆောင်းထင်းမှဖြစ်မယ်ဒီတိလာကိုနော်ဆောင်းထင်းမှဖြစ်မယ်ဟာကောင်းတယ်ကွာမလို့ဆရာကြီးညိုတယ်လို့ပြောလည်းပဲဆရာကတော့တော်ရဲ့ကွာတပည့်တွေကမဆုံးမလို့ကိစ္စဖြစ်နေဦးမယ်ဆရာကအတော်စားရှိဦးတို့တပည့်တွေကအတော်စားမကင်းဘူးဆိုတော့ရောဆရာကြီးဖြစ်နေဦးမယ်အဲ့တော့တို့ရှောင်းလိုက်ပြီရှောင်းလိုက်ပြီဟောတပည့်တွေတိတ်တိတ်တိလလုံးသွားပြီအားကြောင့်ရှင်ပြန်ရိုးတိလချင်းပြန်ပြန်ဘုရင်လုံးရတဲ့စကားတွေကမျိုးကြီးတစ်မျိုးပြန်ဝဲတစ်ခုကျင်းပါလူတွေသိစီကအပြင်းဝဲမှန်းအရက်ပြန်အရက်တော့ပြန်တို့တို့ပြန်တော့မူလာမူလာမူရစီရှုပ်သွားလက်လျှောက်ခိုင်းတပည့်တော်နည်းနည်းတော့လက်လျှောက်တယ်အမပုံမှန်လေးသွားနေစင်းအဲသူကပါတယ်တကယ်လူတော်ပဲအရက်တော့ပြန်ဝဲလှုပ်ရှားမှာစာရိတ္တပြန်ဝဲလို့စပေပြန်ဝဲလို့ဒါမျိုးလို့ရမှာနော်အခုတော့ဒီတဲ့ခွန်ကြီးတို့ဒီကျိုးဆရာတော်နဲ့ဥဆောင်ပြရလို့ပြတယ်သုတ္တဆုံးနဲ့ဘုဒ္ဓဝင်ပြန်မရှိတယ်မလားဒါမျိုးပြန်ရမှာအဲ့ဒါပါလေကောင်းသောရှင်ဉာဏ်ခြင်းပဲအဲ့တော့ဆရာကြည့်ပြီးတော့ဟာငါလည်းတိလာမြဲလို့တပည့်တွေလည်းတိလာမြဲတယ်တူသွားတယ်ဆရာဆိုတာတပည့်ရဲ့အာရုံအဲ့တော့ငါဒီနေ့ရက်ကစတင်ပြီးတော့အဗျာမစရိယသိက္ခာကိုဆောင်ထိန်နေမမြတ်တဲ့အခြေကိုမကျင်တော့ဘူးတပည့်တွေပြောပြအဲ့ဒီကလေးအကဲခံရတာတေချာနေပြီဒီလိုဆိုရင်လည်းပဲအဲဆရာလူချင်းမှဖြစ်မယ်ဆိုရင်ဆရာကအားကျပြီးတော့အဲ့ဒီသိက္ခာပုဒ်ကိုထင်ကြတယ်အပြမစရိယနော်အဲ့တော့ဆရာကအဲ့ဒါကိုအတွေ့တယ်ဟာတကယ်ကြီးရတယ်မြည်သိက္ခာပုဒ်စောင့်နေကြရတယ်ဆိုတော့ငါနဲ့တူသွားပြီဒီနေ့ဒီကစတင်ပြီးတော့ငါဒီဝိက္ခာဏဘောဓနာဝေရမဏီညံ့နေစားမစားတော့ဘူးအဲ့ဒီနေခါကိုမဆောင်သေးလိုက်တဲ့တပည့်တွေကလည်းပြောပြတပည့်တွေကလည်းကြည့်ပြီးတော့ဩမလို့ဆရာဒီနေခါကိုဆောင်ပြီးမြင်ညနေသားမစားတော့ဘူးငါတို့လည်းပဲဆရာချေရလေးမှဖြစ်မဲ့ဆိုပြီးတော့ညနေသားမစားကြတော့ဘူးတဲ့အဲ့တော့ဆရာလည်းကြည့်ပြီးတော့ဟာတပည့်နဲ့ဆရာပါတူသွားပြီဆရာဆိုတာတပည့်တွေသာရမယ်ကဲဒီလိုဆိုတော့ကွာနောက်ဆုံးငါ့ကိုဘလို့မရှင်းလို့မရအောင်ဘုရဲ့တားအောင်ဘုံကြီးဝင်မယ်ဆိုပြီးတော့ကဝေတိဟာဘုံကြီးဝင်လိုက်တယ်ပြည်လာချင်းပြန်တော့အားမရဘူးเนาะအတရားချင်းတော့ပဲဆိုရင်ပြည်ချင်းနဲ့ဗိဒ္ဓရဲ့ဘုံကြီးဝင်လိုက်ဘယုတ်ပြေနာတရားတစ်ပါးညင်နေမှာအရုဏခါမှာယဟန္တာဖြစ်သွားကဲယဟန္တာဖြစ်ပြီဆိုတော့ဗိဒ္ဓရဲ့နောက်ထပ်ပြန်ပြန်ရရှိသေးလားရှိပါဘူးပြန်ပြန်ရှိတော့ကတံကရဏီယယဟန်ကိစ္စအပြီးဆုံးသွားတယ်။ဘာကြောင့်လဲချက်ပြီးတော့ရှင်းစရာမလိုတော့ယဟန္တာဖြစ်ပြီးဆိုတော့ပြီးသွားတယ်နော်။နိဗ္ဗာန်တစ်ဖက်ကမိတ္တရေမကြခင်ရောက်တော့ပြီ။ဒါကြောင့်ရှင်းနေစရာမလိုတော့ဘူး။တပည့်တွေကအရုပ်ဆရာမရောက်နေတယ်။တိုက်ရှာကြတယ်ပေါ့။ဘုန်းကြီးဝယ်သွားပြီ။ဆရာကသွားပြန်။ဆရာဘယ်တော့ဝင်တယ်။ငါဒီလိုဒီလိုပဲကွာ။အဲ့ဒီလေနော်ဒီတိခါဘုရင်ဆောင်းနေနေရဆိုတော့ငါသူတို့ရဲ့အတော်လုပ်နေဆိုရင်လူရင်းနဲ့ငါပုံကြီးဝင်လိုက်တာကွာ။အာစီယံဝင်းနေဆိုရင်
အကျိုးတို့လည်းဘာကြောင့်မဝင်နိုင်ရမှာလဲတပည့်တွေကလည်းဆရာကိုအားကြပြီးအကုန်လုံးခွင့်ယူကြတယ်တဲ့ခွင့်ယူပြီးတဲ့အခါမှာသူတို့ဆရာကမှဤခံပြီးတော့တရားကျင့်ကြတယ်အဲ့တော့ဒိုသီမတိကလည်းပြောပြတယ်ဘယ်လိုဆရာပဲဘယ်လိုအားထုတ်ရမလဲဆိုပြီးတော့ဆရာပြောတဲ့နေလန်းအနေနဲ့နေနေပြင်ညာမျိုးကအားထုတ်တဲ့အခါမှာတပည့်တွေလည်းအားလုံးယဟန္တာဖြစ်သွားကြတယ်အဲ့ဒါပါလေကောင်းတော်ဆင်ပြန်ခြင်းပါလေယန္တာဖြစ်ပြီးဆိုတော့မိန်းတဲ့ဒီဘဝကုံဆုံးတာနဲ့နောက်ထပ်ပါလေဘဝခန္ဓာဆိုတာရှိသေးလားရှိပါပါဘုရားဒုက္ခကိုကြောက်တယ်ဆိုရင်မိန်းတဲ့တဏှာနဲ့ညှို့မရဘူးနော်တဏှာဆိုပါလေသိမင်းနိုင်ငံသိခြင်းတရားတွေ့နေတာဟောမှာပဲအဲ့တော့သိမင်းရှိတဲ့နိုင်ငံကပါလေနိဗ္ဗာန်လေဆရာတပည့်တွေအခုပါလေနိဗ္ဗာန်ကိုမျက်မှောက်ပြုတ်သွားပြီကိလေသာချုပ်ငြိမ်းတဲ့နိဗ္ဗာန်အဲ့တော့ပရိနိဗ္ဗာန်ဆက်ပြီးတဲ့အခါမှာခန္ဓာချုပ်ငြိမ်းတဲ့နိဗ္ဗာန်ကုသရာတို့တို့ရောဘိသိနိဗ္ဗာန်ဝင်ဆက်သွားတာဒုက္ခရဲ့ငြိမ်းသွားတယ်အဲ့ဒါဘာကြောင့်လဲနိဗ္ဗာန်ရောက်သွားအဲ့တော့သုံးတဲ့တမောင်ထဲမှာနိဗ္ဗာန်ဆိုတာဘိသိဒုက္ခဆိုတာပါလေရှင်းနေဦးမှာပဲဒါကြောင့်ဒီဒုက္ခချုပ်ငြိမ်းမှုအတွက်ရှင်းပြကြပါဘာကြီးရှင်မြန်မာလဲဆိုရင်တမခေလာခြင်းပြင်ရမယ်တမဒီခြင်းပြင်ရမယ်ပညာခြင်းပြင်ရမယ်အခုယောဂီတွေဥပဒနာအထုံးနေကြတယ်ဒါပါလေပညာခြင်းပြင်နေကြတယ်เนาะဘာခြင်းပြင်ပညာခြင်းပြင်ပါဘုရားမလို့ယနေ့တော့လည်းမရှိနေတဲ့ကိတ္တတရားတွေဖယ်ရှားနိုင်မှုတွေဒီတရားခြင်းမှာပဲခန္ဓာဉာဏ်ရောက်တရားပေါ့ဒီခန္ဓာဉာဏ်နဲ့ဒီမှာဖြစ်မယ်ဆိုပြီးတော့တရားအထုံးနေကြတယ်အဲ့လိုတရားအားထုတ်ကြလို့လည်းပဲကဝေဒီနဲ့တပါတပည့်တွေမြေရောက်သွားနိဗ္ဗာန်ရောက်ပါရဲ့အဲ့ဒါဘာကြောင့်လဲကောင်းသောရှင်းပြန်မှုကြောင့်ဘိတ္တကြီးလည်းကောင်းသောရှင်းပြန်မှုဖြင့်ဒီတရားတွေကိုကျင့်ကြံကြုပ်ကိုအထူးကြရမယ်နော်ဘိကဝေနာယသရောမြာจิตတာယတုသတ္တရောလေးပါးကုန်သောယတိတံယိဣမေတတိပဒံကံတတိပဒံတရားတို့သည်တဏိရှိကြပေကုန်၏အယံဟောဒီတတိပရံဆိုရကျင့်သည်တတတံသူယောနာဘာမြာနာတောင်းတော်တတဝါဘုံတို့ယေဝိတုတိယာကိလေသာညစ်ကြည့်စင်တဲ့ဘုလုံးကဧကယံသောမင်္ဂောတကူရီတော်လံကြောင့်ဖြစ်ပါ၏ဒုက္ခပရိနိဗ္ဗာန်ဇူးရင်ခြင်းဆိုတဲ့ဒုက္ခပြီတွင်ဘူကျွေးခြင်းဆိုတဲ့ပရိနိဗ္ဗာန်ပြီတွင်ဓမ္မတေကမယံသောမြတ်ဘုလုံးကဧကယံသောမဂ္ဂတဂုရိသောလံကြောင့်ဖြစ်ပါ၏ဒုက္ခဒုမနဒါနကိုဆင်းရဲခြင်းဆင်းရဲခြင်းတို့ကိုအထင်ကမယချုပ်နေမူလူကဧကယံသောမဂ္ဂတဂုရိသောလံကြောင့်ဖြစ်ပါ၏ညာယတအရိယမေညံကိုအထင်ကမယရဖို့အလုံးကဧကယံသောမဂ္ဂတဂုရိသောလံကြောင့်ဖြစ်ပါ၏နိဗ္ဗာန်တံနိဗ္ဗာန်ချမ်းသာမြတ်ကိုဒေစီကရိယာယမြတ်မောပြုဘောလုံးကဧကယံနမကောတဂုရိသောလံကြောင့်ဖြစ်ပါ၏ဣတိဤသူဘဂဝါခေမယရှင်ကိုယ်တော်မြတ်သည်ဂရိတိကောင်းစွာမဲ့တွင်မိညာတော်မူခဲ့ပါ၏တတိဒီကနေ့ဟောကြားတော့ကောင်းသောရှင်ပြန်ခြင်းဆိုတဲ့တရားဒီပါရင်ဒီကိုချုပ်ပါပြီမေတ္တာပို့ပြီးတော့တရားသိကြရအောင်တကဘာလုံးမှာသောတ္တတိဖြစ်ဖြစ်များစွာဖြစ်ဖြစ်များစွာ